တခါရီယန်မာလီကျွန်တော်တို့ကိုပြန်မေးမိတာမျိုးရှိတတ်ကြပါတယ်ငါလဲစူးစမ်းနေတာပဲဒါပေမဲ့ဘာလို့ရှေ့မရောက်သလိုခံစားနေရတာလဲဆိုတာမျိုးပေါ့တကယ်တော့ကျွန်တော်တို့ရဲ့တိုးတက်မှုကိုတားဆီးထားတာဟာကံကြမ္မာမဟုတ်သလိုတခြားသူတွေလည်းမဟုတ်ပါဘူးကျွန်တော်တို့တတိမထားမိပဲနေ့တိုင်းဆွဲလန်းလုံးနေမိတဲ့အကျင့်ဆိုးလေးတွေကြောင့်ပါဒီနေ့မှာတော့တင့်ဘဝကိုအမောင်ထဲမှာတိတ်တဆိတ်ဖျက်ဆီးနေတဲ့ဆွဲလန်းမှုခုနှစ်ခုအကြောင်းကိုကျွန်တော်အသေးစိတ်ပြောပြပေးသွားပါမယ်။အောင်မြင်မှုဆိုတာကလေအသစ်သောအရာတွေကိုထပ်ပြီးလှုပ်ဆောင်နေခြင်းတင်မဟုတ်ပါဘူး။တကယ်တိုးတက်မှုဆိုတာကိုယ့်ကိုအောက်ကိုဆွဲချနေတဲ့ရှေ့မရောက်အောင်တားဆီးနေတဲ့အရာတွေကိုစွန့်လွတ်နိုင်ခြင်းလည်းဖြစ်ပါတယ်။လူတော်များများဟာအောင်မြင်ဖို့အတွက်နီးလန်းအသစ်တွေကိုပဲအမြဲရှာဖွေနေတတ်ကြပေမဲ့ကိုယ့်ရဲ့အတွင်းစိတ်ထဲမှာအမြင့်တွယ်နေတဲ့အလေးအချင်းဇိုးတွေကိုတော့တတိမထားမိပဲမေ့လျော့နေတတ်ကြပါတယ်။အခုကျွန်တော်ပြောပြမယ့်အချက်9ချက်ထဲမှာတင်ကိုယ်တိုင်ရောဘယ်နှချက်လောက်နဲ့ညှိစွန်းနေတယ်လဲဆိုတာဒီဗီဒီယိုလေးကိုအဆုံးထိကြည့်ရင်တေချာလေးစမ်းစစ်ကြည့်စေချင်ပါတယ်ခင်ဗျာ။သူတစ်ပါးနဲ့နိုင်ရှင်တတ်တဲ့စိတ်အဆွဲကျွန်တော်တို့ဟာဖုန်းလေးဖွင့်လိုက်တာနဲ့တခြားသူတွေရဲ့အောင်မြင်မှုတွေကိုမြင်နေရတဲ့ခေတ်မှာနေထိုင်နေကြတာပါ။သူများတွေဝယ်နိုင်တာစားနိုင်တာတွေကိုကြည့်ပြီးငါကတော့ဒီနေရာမှာတင်ပဲဆိုတဲ့အတွေးကတင့်ကိုအစိတ်ခတ်ပါလိမ့်မယ်။နိုင်ရှင်ချင်းဆိုတာတင့်စီမှာရှိတဲ့ပျော်ရွှင်မှုတွေကိုခိုးယူသွားတဲ့သခိုးပါပဲ။ဒါကြောင့်သူများနောက်ကိုလိုက်ကြည့်နေမဲ့အစားမနေ့ကကိုယ့်ထက်ဒီနေ့ကိုကဘာတွေပိုကောင်းလာတယ်လဲဆိုတာကိုပဲအာယုံစိုက်ကြည့်ပါ။မိမိကိုယ်ကိုပြန်ကြည့်တတ်တဲ့အလေကျင့်ကသာတင့်ကိုစိတ်အေးချမ်းမှုပေးနိုင်မှာပါ။ခဏလက်လျှော့ခြင်းတဲ့အဆွဲလူတော်များများကအလုပ်တစ်ခုကိုစလုပ်ရင်အားတက်တယ်ရောရှိကြပေမဲ့အခက်အခဲလေးတစ်ခုခုနဲ့ကြုံလိုက်တာနဲ့ငါနဲ့မဆိုင်ပါဘူးလေဆိုပြီးလက်လျှော့လိုက်ကြပါတယ်။တကယ်တော့အောင်မြင်မှုဆိုတာဘသူကပိုတော်တယ်လဲဆိုတာထက်ဘသူကဒီကစားကွင်းထဲမှာပိုကြခံနိုင်ရရှိတယ်လဲဆိုတာကပိုအရေးကြီးပါတယ်။ကြာရှုံးခြင်းဆိုတာလုံးဝရက်တန့်လိုက်မှသာဖြစ်ပေါ်လာတာပါ။ဒါကြောင့်တစ်ခုခုကိုလုံမယ်လို့ဆုံးဖြတ်ပြီးရင်အဆုံးထိသွားပါကိုကတိတစ်ခုခုပေးထားပါအဲ့ဒီကတိကပဲတင့်ကိုခတ်ခဲတဲ့အချိန်မှာရှေ့ဆက်ဖို့တွန်းအားပေးလိုက်ပါလိမ့်မယ်ဖုံးနဲ့လူမှုကွန်ရက်ပေါ်မှာအချိန်ဖြုံးနေခြင်းဒါကတော့ခေတ်သစ်လူသားတွေရဲ့အကြီးမားဆုံးယောဂပါပဲမနဲ့နိုးတာနဲ့ဖုံးကိုအရင်ဆုံးကင်မိနေသလားညအိတ်ခါနေမှလဲဖုံးကိုပွက်ရက်နဲ့ပဲအချိန်တွေကုံဆုံးနေသလားဒါဟာတင့်ရဲ့အုံနောက်ကိုအာယုံမစိုးဆိုင်နိုင်အောင်လေ့ကျင့်ပေးနေတာနဲ့အတူတူပါပဲဖုံးထုံးတာကိုထိန်းချုပ်နိုင်မှသာတင်းဘဝကိုတင်းပြန်ထိန်းချုပ်နိုင်မှာပါအိယာဝင်ကာနီးနဲ့နိုးလာတဲ့အချိန်မှာဖုံးနဲ့ဝေးနေကြည့်ပါအဲ့ဒီအချိန်မှာရလာတဲ့အေးချမ်းမှုကတင့်တနေတာလုံးကိုအများကြီးပြောင်းလဲပေးနိုင်ပါတယ်အချိန်ဆွဲတတ်တဲ့အကျင့်မနှက်ဖြန်မှလုံမင်းနောက်မှလုံမင်းဆိုတဲ့စကားကဘဝအတွက်အန်ဒီရဲ့အရှိဆုံးစကားပါကျွန်တော်တို့အချိန်ဆွဲနေတဲ့အလုပ်တိုင်းဟာကျွန်တော်တို့ရဲ့စိတ်ကိုအမြဲတမ်းလေးလံနေစေပါတယ်တခုခုကိုစလုပ်ဖို့ပြင်းနေပြီဆိုရင်အကြာကြီးမစင်စားပါနဲ့9မိနစ်လောက်ပဲဖြစ်အရင်စလုပ်ကြည့်လိုက်ပါစတင်လိုက်တာနဲ့အဲ့ဒီအလုပ်ကတဝက်ပြီးသွားပြီလို့မှတ်ယူလို့ရပါတယ်ပထမဆုံးခြေလမ်းကိုလှမ်းလိုက်ဖို့ပဲလိုတာပါတက်တောင့်တက်တာနေရာလေးထဲမှာပဲအောင်းနေခြင်း comfort zone ဆိုတာကြီးလိုက်ရင်တော့အေးချမ်းတယ်လို့ပါပဲဒါပေမဲ့အဲ့ဒီနေရာဟာဘာတိုးတက်မှုမှမရှိတဲ့နေရာပါကျွန်တော်တို့ဟာအစ်စ်အစမ်းတွေကိုစမ်းသက်ဖို့ကြောက်နေတဲ့၍ဘဝဟာဒီနေရာမှာပဲရက်နေမှာပါ6ကမ်းပါတဲ့ခုံချရမယ်လို့မဆိုလိုပါဘူးဒါပေမဲ့ကိုအမြဲတမ်းစိန်ခေါ်မှုအစ်စ်တွေပေးနေဖို့လိုပါတယ်အခက်အခဲဆိုတာတင့်ကိုပိုတော်လာအောင်လုပ်ပေးမဲ့သင်ခန်းစာတွေဆိုတာမမေ့ပါနဲ့အရာပြည့်စုံမှစတင်ခြင်းတဲ့စိတ်လူတော်များများကငါအစင်သင့်ဖြစ်မှစမယ်ဆိုပြီးစောင့်နေကြပါတယ်တကယ်တော့အစင်သင့်ဖြစ်တယ်ဆိုတဲ့အချိန်ကဘယ်တော့မှရောက်မလာပါဘူးတင့်တဲ့အကြေချင်းနေတဲ့သူတွေကဘာလို့ရှေ့ရောက်နေတာလဲဆိုတော့သူတို့ကအစင်သင့်မဖြစ်သေးခင်ကတည်းကစတင်လိုက်လို့ပါလှုပ်ရင်းနဲ့ပဲတင်ယူပါလှုပ်ရင်းနဲ့ပဲဖြူပြင်းပါ90%လောက်အဆင်ပြေပြီဆိုရင်ပဲအာမနာတန်စတင်လိုက်ပါအမားတွေကနေတင်ယူတာကစာအုပ်ထဲကတင်ယူတာထက်ပိုထိရောက်ပါတယ်အမြဲတမ်းညီညူနေတတ်တဲ့လေအချစ်တခုခုဆိုရင်မကျေနပ်တာကိုပဲအရင်မြင်ပြီးညီညူတတ်တဲ့အချင်းကတင့်ရဲ့ဦးနောက်ကိုအစိုးမြင်ဝါဒီဖြစ်အောင်ပုံသွင်းလိုက်တာပါညီညူနေတဲ့အချိန်မှာကျွန်တော်တို့ဟာပြဿနာကိုပဲမြင်ပြီးအဖြေကိုမမြင်နိုင်တော့ပါဘူးအစိုးမြင်စကားတွေပြောမယ့်အစားဖြစ်လာတဲ့အပေါ်မှာဘလို့ရင်ဆိုင်မလဲဆိုတာကိုပဲစဉ်းစားပါကိုယ့်ရဲ့စကားလုံးတွေကိုသတိထားကြည့်ပါ
အပြုတ်သဘောဆောင်တဲ့စကားလုံးတွေကတင့်ဘဝတွေကိုအခွင့်အရေးကောင်းတွေခေါ်ဆောင်လာပေးပါလိမ့်မယ်အခုပြောပြသွားတဲ့အချက်ထဲမှာတင်ကိုယ်တိုင်ရောဘယ်နှချက်လောက်နဲ့ညှိနေသလဲအားလုံးကိုတပြိုင်နက်ပြုတ်ပြင်ဖို့မလွယ်ပေမဲ့တစ်ချက်ချင်းစီသတိထားပြီးပြင်ပါမယ်ဆိုရင်တင်ဘဝကအံ့ဩစရာကောင်းလောက်အောင်ပြောင်းလဲလာမှာပါတင်ဘဝကိုနှောင်နှေးစေတဲ့အရာတွေကိုဒီနေ့ကစပြီးဆွန့်လွတ်လိုက်ရအောင်ဗျာဒီအချက်တွေထဲမှာတင့်အလက်အထီးမီဆုံးအချက်ကဘယ်အချက်ဖြစ်မလဲဆိုတာ comment မှာရေးပေးခဲ့ပါအောင်ဒီဗီဒီယိုလေးကတင့်အလက်အကျိုးရှိစေတယ်ဆိုရင် like လုပ်ဖို့နဲ့ share ပေးဖို့မမေ့ပါနဲ့အောင်အခုလိုဘဝအလက်အနှစ်သာရရှိတဲ့အကြောင်းအရာတွေကိုအမြဲကြည့်ကျင်နေဆိုရင်တော့ကျွန်တော်ရဲ့ channel ကို subscribe လုပ်ထားပေးပါအောင်အားလုံးပဲတာယာတဲ့နေ့လေးဖြစ်ပါစေ